ချစ်လာစွာသောစုတောင်းဖို့ညီကိုမောင်မများမင်္ဂလာညချမ်းပါဘုရားရှင်ထံတော်ပါမှလူတို့ကြံစည်၍မမီနိုင်သောညီသက်ခြင်းဂယုဏတော်ဝမ်းမြောက်ခြင်းကိုခံစားရရှိပါစေ။ယနေ့ညမှာလည်းကျမတို့ပြည်တော်ကြီးချမ်းသာရရဖို့ရန်ပြည်သူပြည်သားတို့သည်ဘုရားရှင်ရဲ့ကောင်းမြတ်သောအကြံစီတော်ကိုခံစားရရှိဖို့ရန်အတွက်ဆုတောင်းကြမှာဖြစ်ပါတယ်။ယနေ့ညဆုတောင်းခြင်းကိုတော့ယေရမိမြည်တမ်းစကားအခန်းကြီး3အငယ်16ကနေပြီးတော့26အထိဖတ်ရှုစင်ချင်းနှလုံးသွင်းပြီးတော့အစပြုကြပါစို့။အကျွန်ုပ်ခံရသောစိရဲ့ညဉ့်ညင်းကို၎င်းဒေါနာနှင့်တဲကြီးအရေကို၎င်းအောက်မိတော်မူပါ။ဤကံအမှန်အောင်မေတော်မူလိမ့်မည်ထို့သောအကျွန်ုပ်ဤစိတ်နှလုံးသည်စင်ကြင်၍တတိယသောအခါမျော်လင့်စရာအခွင့်ရှိပါ၏ထာဝရဘုရားသည်ပနာတော်မူ၍ဂယုဏတော်သည်မကုံသောကြောင့်ငါတို့သည်ဆုံးရှုံးခြင်းသို့မရောက်ပဲနေကြ၏နာမည်တိုင်းဂယုဏတော်အသက်ကိုခံရကြ၏သစ္စာတော်သည်ကြီးမြတ်ပါ၏ငါဝိညာဉ်ဤသဘောဟုမူကားသာရဖျားသည်ငါဤအဖို့ဖြစ်တော်မူ၏ထိုကြောင့်ကိုတော်ကငါမျော်လင့်ပါ၏ကိုတော်ကမျော်လင့်တော်သူနှင့်ကိုတော်ကရှာတော်သူဤစိတ်ဝိညာဉ်အားသာရဖျားသည်ကျေးဇူးပြုတော်မူ၏ကဲတင်တော်မူမည်ဟုမျော်လင့်လျက်ငြိမ်ဝတ်စွာစောင့်၍နေကောင်း၏ဆုတောင်းဆက်ကပ်ကြပါစို့ကောင်းငင်မုံ၌ရှိတော်မူသောဖဖျားသခင်တပ်မီတို့ခံရသောစိရဲ့ညဉ့်ညင်းကို၎င်းဒေါနနှင့်တဲကြီးအရေကို၎င်းအောင်းမေတော်မူပါဟုကိုရောကိုအတနာခံတဲ့အခါမှာကိုရောသည်အောင်းမေတော်မူသောကြောင့်တပ်မီတို့သည်ကိုရောရဲ့ကြီးစုတော်ပလင်ရင်းကိုတူးဝင်ချင်းကပ်ကြပါ၏ဤကဲ့သို့စိရဲ့ညဉ့်ညင်းတဲ့တစ်ချိန်ထဲမှာတပ်မီတို့သည်ကိုယ်ရောရဲ့ဂယုဏတော်ကိုလည်းနေ့စဉ်နဲ့အမျှခံစားရပါ၏ကိုရောဤကျေးဇူးပြုခြင်းကိုလည်းခံစားရပါ၏ထို့ကြောင့်တာသမီတို့သည်ကိုရောအားဖြင့်ရှင်လန်းကြပါတယ်ဝမ်းမြောက်ရပါတယ်မျော်လင့်ရာရှိကြပါတယ်ကောင်းကင်ဘုံ၌ရှိတော်မူသောအဖဖျားကိုရောသည်တာသမီတို့အတွက်တာသမီတို့အဖို့ဖြစ်တော်မူပါ၏ကြည်မြတ်တော်မူသောကောင်းမြတ်တော်မူသောအလုံးစုံကိုတတ်နိုင်တော်မူသောသာသမီတို့နှင့်အတူအမြင်ရှိတော်မူသောကိုတော်သည်သာသမီတို့ရဲ့အဖို့ဖြစ်တော်မူသောကြောင့်အလွန်တရာမျော်လင့်စရာအကြောင်းခံစားရပါလေ။ကျေးဇူးတော်ကိုချီးမွမ်းကြပါ၏။ယနေ့ညသာသမီတို့ရဲ့အတူတကွဆုပေါင်းဆုတောင်းရအချိန်ကိုလည်းဝိညာဉ်တော်ဖျားဦးဆောင်တော်မူပါအလိုတော်နှင့်အညီဤတော်ကြီးချမ်းသာရာရဖို့ရန်ဆုတောင်းနိုင်အပ်ငါဝိညာဉ်တော်ဖျားလမ်းပြတော်မူပါအချိန်တိုင်းနှင့်အတူသာသမီတို့၏အသက်တာများအစီစဉ်အလုံးစုံတို့ကိုသခင်ယေရှုဖျား၏နာမတော်မြတ်၌ဆက်ကပ်အပ်နှံဆုတောင်းကြပါ၏အာမင်ကျမတို့ပရိသတ်များအတူတကွသီးဆိုချီးမွမ်းမဲ့တခြင်းကတော့ဓမ္မတခြင်းအမှတ်138မေတ္တာတော်တွင်ခိုလုံရက်ကျူးမေတ္တာတော်တွင်ခိုလုံရက်အစင်နေခြင်းလာသည်ငြိမ်သက်ချမ်းသာရာစင်ဆက်ပြောင်းလဲခြင်းကင်းသည်မုံတိုင်းပြင်းထန်စွာကြွ၍ကိုးကွယ်ရာမဲ့တော်လဲကိုတော်ရှိချောင်းသိခြင်းဖြင့်ဘယ်ကြောင့်ထိတ်လန့်ရအမည်ဤကဲ့သို့သောအချိန်မှာဘုရားရှင်ရဲ့မေတ္တာတော်ကိုနှလုံးသွင်းလျက်ခိုလုံအပ်ငါဤတခြင်းအားဖြင့်ခွန်အားယူကြပါစို့ပြီးတဲ့အခါမှာနှုတ်ကပတ်တော်ကိုခိုင်ယူကြပါမယ်Yeah.
ရစင်းသားစီခြင်းနဲ့နှက်ကပါလေးချက်ပဲဝင်ရချင်ပါလေစစ်တောင်းတဲ့အခါမှာဘုရားရှင်တင်ပေးတဲ့ပဋ္ဌာန်းတော်လေးအစပိုင်းတည်းအပြန်ကြည့်ရင်ကောင်းကင်ဘုံ၌ရှိတော်မူသောကျန်ရည်အဖာကိုရိနာမတော်အာယုတ်တိလေးပြခြင်းရှိပါစေတော်ပထမဆုံးဒီလိုအစပြုရကျွန်တော်တွေ့ရပါတယ်တဆစ်တောင်းတဲ့အခါမှာဘုသိရှိစစ်တောင်းတာလေကောင်းကင်ဘုံမှာရှိတဲ့ဘုရားခင်ရှိစစ်တောင်းတာစစ်တောင်းပြနေတာမဟုတ်ဘူးနော်ဒီနေ့စစ်တောင်းတဲ့အခါမှာကျွန်တော်စစ်တောင်းပြနေတဲ့သဘောမျိုးတော့စစ်တောင်းနေတဲ့အခါမှာဟာကျွန်တော်ယေရှုနာမနဲ့စသဖြင့်ဘုရားခင်ဘုရားအလိုတော်သူရဲ့အပြစ်တွေအားလုံးလွတ်ပြီးအနာငြိမ်းပြီကျမကြီးချပြီးလို့ကျေးဇူးတင်ပါတယ်စသဖြင့်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ဆစ်တောင်းပြနေတာကျွန်တော်ဆစ်တောင်းလို့အားကြီးလဲဆစ်တောင်းတာဘလော့ဒူပါတယ်လေအဲ့ဒီပုံမှန်လူတွေကခံစားစေချင်တယ်နောက်ဆစ်တောင်းတဲ့အခါမှာလဲတတိချာမှာကဖယားသခင်နဲ့ကျွန်တော်စကားပြောနေတယ်နောက်ဆစ်တောင်းတာဖယားနဲ့စကားပြော dialogue ကျမ်းစာဖတ်တာဖယားစကားနားထောင်တာအလွတ်ကျနေတာမဟုတ်ဘူးရစ်နေတာမဟုတ်ဘူးနားထောင်တာဒါကြောင့်စစ်တောင်းတဲ့အခါမှာဘုရားနဲ့စကားပြောတော့ကြဘုရားခင်ကသူ့ကိုလည်းစစ်တောင်းယူသပါတဲ့သူ့နာမတွေကိုယူသေးပါကျွန်တော်အမြဲပြောလူကြီးတယောက်နဲ့စကားပြောရင်အော်ကြီးဟစ်ချင်တယ်ဘယ်လိုပြောမလဲလက်တီလက်မောင်တဆပွေးထုတော့ဘယ်လိုပြောမလဲရေယူသေးသေးနဲ့သူ့ကိုကြည့်ပြီးတော့နော်ဘုရားခင်မျှော်ကြည့်ပြီးတော့ကောင်းကောင်းမွန်မွန်တန်းတောင်းမှန်မှန်လူကြီးတယောက်ရှိသွားပြီးတော့ကျွန်တော်ဒါလို့ပြေးစားမှာဟိုကလှုပ်လိုက်ပါလို့တော့ပြောရင် तू ဘယ်လောက်စိတ်ဆိုးမလဲ။တဖျားကံခန္တီပါရမီကြီးသောကြောင့်အဲ့လိုလေလှုပ်နေပြီပဲလေ။မထီမမေပြူတော့ဘာမှခွင့်လွန်နေတယ်။ဒါမှမဟုတ်နောက်နာမရပဲပို့ပြီးတော့အဲ့ရောက်ကိုကဲလာတဲ့အခါမှာတခါလေတခါရောက်နေတယ်။ဒါကြောင့်တမောင်းကြရင်နှက်ဆုံးကြမှာဖျားကမေးပါလေ။ငါဖျားဖြစ်တယ်ဆိုရင်ငါဘယ်လိုယူသေးတယ်လဲ။ဒီနေ့ယေဘုဟိတိမင်းကမထီမင်းပြုနေကြပြီဆွတ်တောင်းတဲ့အခါမှာတတိချပါကျဆွတ်တောင်းနေတာဖယားကိုမယုံသေးများလုပ်နေလားတချို့ကျွန်တော်တို့ကြားဟုတ်ပဲမှာဆိုရင်တရားမောင်ကြီးရှိမှတချင်းနေဆိုရဖွေဆွတ်တောင်းနေလက်တီလက်မောင်းတားပြီးတော့ကျပရိသတ်ထင်နားထောင်ကြည့်တယ်ဦးသူဖယားကိုကြည့်ပါဦးရန်တွေးနေရန်ဖြစ်နေကြနေတာပဲလက်တီလက်မောင်းတားပြီးတော့မယုံမသေးနဲ့သူမှတော့ဖယားဆိုရေရိုးသေးသေးနဲ့ဖယားကိုဒါတော့သူကတော့ဟိုဖန်တင်းရှင်ဖယားမှုတည်သူကသူတို့တိတဲ့အချိန်မှာကျူစာပြီးတော့လူကနေဖျားဖြစ်တယ်ဆိုတော့သူတို့ယူသေးရတယ်ဒီနေ့ကျွန်တော်တို့ရတော့ဖန်စင်းတဲ့ဖျားခင်ကျွန်တော်တို့ကဲတဲ့ဖျားခင်ကိုမယူမသေးနဲ့ဒါရှင်တောင်းတဲ့အခါမှာတိချတင်နာလာဘလူတောင်းမလဲဆိုတဲ့အခါမှာကောင်းရင်ဘုံနဲ့ရှိတယ်မို့တော့ကျွန်တော်တို့အဖာဖျားခင်ကျွန်တော်စကားပြောနေတာတောင်းမှနေတာတူးရှူးနေတာအသနာခံနေတာနာမတော်ကိုယုံကြည်လေးပြခြင်းရှိပါစေတော့နာမတော်ရေရိုးတည်တည်နဲ့ဆုတောင်းကိုပြောနေခြင်းဖြစ်တယ်ပြီးတော့မှနိုင်ငံတော်တည်ထောင်ပါစေဖျားသခင်မေတ္တာနိုင်ငံတော်အဲ့ဒီမေတ္တာနိုင်ငံတော်မှာလူတွေအပြစ်ရှိသိပေတယ်တော်တော်ကလည်းချစ်တဲ့ဖျားသခင်ကတပါးရွတ်သားလည်းကိုစွန့်တဲ့ကိုချစ်ပြီးတော့တရားဥပမာပြည့်စုံခြင်းအလိုမရှိဘူးအဲ့ဒီအပြင်ဖျားသခင်ကပြောလဲညီတချင်ဝမ်းမြောက်စရာတည်းကောင်းကျိုးချမ်းသာရဲ့ဝမ်းမြောက်စရာတည်းကိုလူတိုင်းခံစားဖို့ဒါကြောင့်မြန်မာနိုင်ငံကြီးမှာဖြစ်ကြအသက်တာမှာဖြစ်ကြဝိညာဉ်မှာဖြစ်ဘုရားရဲ့မေတ္တာနိုင်ငံတည်ထောင်ဖို့ယံချင်းတရားလို့ပြောပါတယ်ယံဖြစ်ခြင်းတရားမဟုတ်ပါဘူးသူများကိုတိုက်ခိုက်နေတရားမဟုတ်ပါဘူးဘုရားကတစ္ဆာနဲ့ပြည့်စုံတော့ကြမေတ္တာနဲ့ပြည့်စုံတော့ကြဘလောက်ပဲယုံယုံမယုံဘလောက်ပဲတိုက်ခဲ့တကယ်ဘုရားကမပြောင်းမလဲဘူးဒီတဲ့ကမှာစစ်မှာကျွန်တော်ဥပမာအမြဲတမ်းပြောကြပြောပြပြနေပါလေဘယင်ရေတမလို့ကအလေးနှစ်တခုမြင်တော့ဟေးတောင်ပဲတင်းတခုရှိပါဆိုတော့မရှိနိုင်ဘူးလေမင်းတို့ရှိပါမင်းတို့မရှိမင်းတို့တစ်ခါရောက်မယ်ဟာငါဘယင်ရေတမတော်ရဲ့ဘုဂျွန်ကြီးဖြစ်တယ်မင်းငါစကားနားထောင်ပါတပည့်နီးလာဟောပြတယ်အမြအမြအမြရှိမရှိမင်းပြည့်စည်ပိုင်းငါမိပြတားရဲ့တက်ချင်းကြွေသွားတယ်မကြွေတင်မောပြည့်ပြည့်လူရဲ့တည်တယ်ပဲဘုရားသခင်ကတစ္ဆာတည်တယ်ဘယ်တော့မှသူ့ကိုလူတွေဘလောက်ပဲပုခါပုခါဘလို့ဝဲနားမလဲလွတ်လဲဒါဘာမှမဖြစ်ဘူးအဲ့ဒီလုံတဲ့လူတွေပဲဒီခါရောက်သွားနေတယ်ဒါဘုရားခင်မေတ္တာနိုင်ငံတည်ထောင်ဖို့ဘုရားသခင်ကတိုက်ရောက်မှပြည့်စည်ခြင်းကိုမလို့အလိုမရှိဘူးလူတိုင်းက
ပျက်စီးခြင်းကလွတ်ပြီးတော့ကဲတည်ညင်ရဖို့ဖြစ်လို့ရှိတယ်။ဒါအဲ့ဒီအလုပ်တော့ဟာဒီကနေ့ယုံကြည်တဲ့အဲ့ဒီစကားကိုယုံကြည်ကပ္ပအစကလူကြီးအတီးဒီကပ္ပဥအစလူကြီးအတီးဒီဖျားသခင်အတူကောင်းကင်နိုင်ငံမှာစံစားနေရတယ်။အလုပ်တွေကောင်းကင်မှာပြည့်စုံတယ်။ကောင်းကင်မှာကဲတည်ညင်ရတဲ့လူတွေကြီးပဲဖျားကောမယုံတဲ့လူတွေနော်ဖျားတရားတဲ့မလက်လျှောက်တဲ့လူတယောက်ကိုမရောက်ဘူး။အဲ့ဒီပုံမှာပြည့်စုံတယ်မြေကြီးပုံမှာပြည့်စုံဖို့ကျွန်တော်မိမနိုင်ငံကြီးမှာလည်းကျွန်တော်အသိန်းတော်တွေမှာလည်းကျွန်တော်ဝင်းကျင်တွေမှာလည်းကျွန်တော်အိမ်တော်တွေမှာလည်းအဲ့လိုပြည့်စုံဖို့ဆုတောင်းဖို့ဖျားတဲ့အလုပ်ရှိတယ်။ဒါဆုတောင်းခြင်းဆိုတာကိုယ်လိုပါလေပဲတောင်းဖို့မဟုတ်ဘူး။နောက်တစ်ခါလေကျွန်တော်နုရဲ့အစီအမံစကြီးယုံကြည်ပြောဆိုသူလူဘုလူရာပြည့်စုံဖို့ပဲခါရဖို့ဟာလူတွေဖြစ်ဖို့အာမေမှုဒါပဲစတောင်းနေတယ်။ဒါမှမဟုတ်တရားခေါ်ရစီရည်တွေဖြစ်ဖို့အာသူတို့ဗိတိပီရမအဲ့လိုမျိုးတွေအဲ့ဒီနောက်မှလည်းအနာရောဂါငြိမ်းတဲ့ဆက်ကြီးဖြစ်ဖို့ဘုရားကြီးကသူ့ကိုတခုမှမပေးသူသဘောပေါက်လာတော့ကျွန်တော်အသက်တာမှာကိုရောအလိုလာတဲ့ကျွန်တော်ပြုပါ။ကပအကြီးဆုံးအသိတော်ကြီးနဲ့ဆဲလ်ရှင်အများဆုံးအသိတော်ကြီးဖြစ်အောင်ဘုရားကြီးသူအသုံးပြုတယ်သူအလိုတိုင်းအသက်ရှင်ဖို့ဖျားခဲ့လို့ရှိတာဒါစစ်တောင်းတဲ့အခါမှာဒီထားမှာကျွန်တော်အလိုတွေကျွန်တော်ဆန္ဒတွေဥထိထားဖို့မဟုတ်ဘူးဒါခါလေကျွန်တော်အလိုတွေဆန္ဒဥထိထားလိုက်ကဖျားခင်အကြံစီတော်မှာကျွန်တော်ကစုံကားလို့ဖြစ်သွားတာဖြစ်တတ်တယ်ဖျားခင်အကြံစီကပြည့်စုံပါလိမ့်မယ်ဘယ်တော့မှမလွဲရဘူးတဲ့သူအချိန်နဲ့ဖျားခင်အလွတ်လုပ်နေတာ in this time သူအချိန်တော့ဒီအရေးကြီးတယ်ဆန္ဒစောပြီးကိုယ်တို့လည်းအပြန်နှုတ်ပါဖျားလို့ကျွန်တော်အတင်းကြက်ကြီးတကယ်ပရက်ရှာပေးစလို့လောက်တာဆူတောင်းတာမဟုတ်တော့ဘူးစော်ကားစလို့ဖြစ်သွားတယ်ဆောင်ကြီးရှိသွားပြီးတော့အမျိုးသမီးတွေကပခင်မွန်တဲ့အတွက်ဆောင်ရှိသွားတဲ့ခါသူကပညာတတ်တဲ့အတွေ့ရုပ်ရှင်ဆောင်လည်းမဟုတ်ဘူးနော်ဟာအမျိုးရောဂျာစီမကောင်းလဲဟိုကမကောင်းလဲဒီမကောင်းဆိုတော့ဆောင်ကြီးကပညာရှိပဲသူမပြောပါဘူးနေဆောင်လည်းငါဆောင်လည်းမပြောဘူးနော်အာဆောင်မဆောင်နီးပါဘူးသူလားရှိတာပဲတဲ့သူတည်သွားပြီသူလည်းပညာရှိဆိုတော့သူဆရာဝန်မဟုတ်ဘူးလေဆရာဝန်ကဆရာတက်လို့နေတာဒီကနေ့ဖျားမဟုတ်ဘူးလေဖျားအလုံးစုံကိုတည်တယ်အနန္တတကူနဲ့ပြည့်စုံတယ်သူအကုန်စီမံပြီးအဲ့ဒါကိုကျွန်တော်ကလူညာလေးနဲ့ကောင်းကင်နေမြည်ကြီးမြင့်တော်ဖျားကြီးမြင့်နေညံတော်နဲ့နေရဆိုတာကျွန်တော်မထင်မသိတော့ပဲနဲ့ကျွန်တော်ရဲ့အာတနဲ့သွားမှုပြီးတော့ကိုကိုစိတ်ခံစားမှုတွေနဲ့ဆွတောင်းတဲ့အခါမှာဆရာတော်ကပြောသူတို့ဖျားကြီးဖြစ်တယ်အဲ့လူတွေအားလုံးတစ်ခါလဲနေရုံမှာပဲလေဖျားအဲ့လိုဖျားမဟုတ်ဘူးလူတိုင်းကိုတိခါတယ်လူတိုင်းနောင်လာရဖို့ဖျားကစောင့်ဆိုင်နေတယ်ကဲဖျားကတိခါကြီးကိုကျွန်တော်မထီမိမိဖြစ်ပြီးတော့ကိုတော့လုတ်လိုက်ပါလားကိုတော့ရိုက်လိုက်ပါလားကျွန်တော်ဒီမလာကင်စစ်တောင်းကျက်တခုဖတ်မိတယ်ဒါတော့ဘလို့လုတ်လို့ဆိုတခါလေးအဲ့လိုမတရားလေးလူဘလို့လုတ်ကိုတော့ချက်ချင်းပဲအခုတပြက်တည်းပဲတံပေးလိုက်ပါတခါလေးပါချိန်လိုက်ပါဆိုပြီးတော့အဲ့လိုဖျားကကိုသူကဆွေကျစ်တယ်သဘောရဲ့အဲ့ဒီလူတွေဆွေကျစ်တယ်မစင်ညက်ချဖို့တရားသူကြီးလိုအမိချခိုင်းတယ်မှန်မှန်လေးသူကတရားသူကြီးပါဒါမြစ်တာနဲ့ပြည့်စုံတဲ့တရားသူကြီးဖြစ်တယ်ဖြတ်မှတ်ခြင်းနဲ့ပြည့်စုံတယ်ခန္တီနဲ့ပါနဲ့ပြည့်စုံတယ်ဒါဘုရားသခင်ကတရားမှပျက်စီးဖို့အလိုရှိသောကြောင့်နောင်တရတဲ့သောကာလကိုပြီးတယ်စိတ်ရှိတယ်တိခါတယ်စိတ်ရှိတယ်တိခါကြီးကိုလက်ခံလိုက်ရင်ချမ်းသာရမယ်လက်မခံလိုက်ရင်တော့ထာဝရပျက်စီးကိုရောက်မယ်ဒါကြောင့်ကျွန်တော်တက်တာမှာစိတ်တော်နဲ့ကတော့တတိချပါကောင်းကင်ဘုံမှာရှိရဖရားနဲ့စကားပြောနေတယ်ရေရွသည်နဲ့လီလီစစားနဲ့ဘောဟာရဆဘယင်ရှိဝင်းရင်ဟိုတော့ဆိုရင်ဘယင်နားတော့ရှောက်လို့စကားလေးတော့မှားမိအမျက်တော့ရှာပြီးတော့ဒုက္ခခံရမယ်တဖရားကမေတ္တာလိုရှိပြတော့တိခတ်နေတယ်ကောင်းကင်ဘုံရှိရဖရားနဲ့စကားပြောတော့ကြရေရွစီပြောကြပါဓမ္မမျိုးတွေရှိမှရှုံချစီရကဲစီမဖြစ်အောင်ပြောကြပါအထူးပြအမှုတော်ဆောင်နေတတိချပါပြီးတော့မှကောင်းမျိုးရှိရဖရားကိုဘယ်တော့မှလည်းယူသည်လေးမြခြင်းရှိပါစေအလိုတော်သည်ကောင်းကင်ဘုံမှာပြည့်စုံလို့ညီကြီးဘုံမှာပြည့်စုံဖို့ညီကြီးဘုံမှာဖရားသခင်မေတ္တာနိုင်ငံဖြစ်လို့ကျွန်တော်နှလုံးသားထဲမှာခရစ်တော်အုပ်စုခြင်းအဖြစ်ဖရားသခင်နိုင်ငံတော်မေတ္တာနိုင်ငံတည်ထောင်ဖို့အဲ့ဒီမေတ္တာနိုင်ငံရှိတဲ့လူကမေတ္တာစကားတွေပဲထွက်လာတယ်ကြံနေတဲ့စကားလေးကျင်းစေတဲ့စကားလေးအပြစ်တမ်းပေးမဲ့စကားလေးမထွက်လာတော့ဘူး။ဒါဒီနှုတ်ကပတ်တော်ကိုကျွန်တော်ခံယူပြီးတော့ဒီစစ်တောင်းချက်လေးအောက်ပါလေအများကြီးပေါ့နော်။ဖခင်ရဲ့ပတ်တဲ့ဒီနှစ်ခုပထမအဆုံးကျွန်တော်စစ်တောင်းတဲ့တိချာချာပါ။ဖခင်ရဲ့စကားပြောနေတယ်။
အဲ့ဒီဖះကောင်းကြီးနေမြေကြီးကိုဖန်ဆင်းတဲ့ဖះဖြစ်တယ်သူ့ကိုယူသေးပါတဲ့ဒုတိယရှင်နဲ့ဖះနဲ့ဆိုင်တဲ့အရာကဖះရဲ့မေတ္တာနိုင်ငံကြီးကိုမင်းနှလုံးသားထဲမှာအရင်တည်ထောက်ပါပြီးတော့ဖះရဲ့အလိုတော်ပြည့်စုံဖို့ဆုတောင်းမှုဖြစ်ပါတယ်ဖះရဲ့အလိုတော်ဒီလူပေါင်းတို့ကဲတင်ရင်းရပြီးတမန်တရားကိုတည်ဖို့ဖြစ်သလိုကျွန်တော်တို့လည်းဖះကတည်ကြောင်းပြီးညာနဲ့ပြည့်စုံဖို့ဖះရဲ့အလိုတော်ရှိတယ်တမန်တရားကိုမှတ်ငံတာပိုင်ချတတ်ဖို့ဖះရဲ့အလိုတော်ရှိတယ်ဒါဖျားကြီးအလိုတော်တင်ဖို့ဆိုလို့ရှိရင်တော့ကျွန်တော်တို့ယောဂဩဝါဒစာကအကောင်းဆုံးတင်ပေးပါလေဒီကျမ်းမာကြီးကိုကျွန်တော်ဖတ်ပြီးတော့ကျွန်တော်ရဲ့ဝိင္ဃကြီးကိုဒီလိုချက်ပါပဲယောဂဩဝါဒစာအခန်းကြီး7 1နဲ့2နှစ်ပိုက်ဖတ်ပါမယ်ညီကိုတို့အသက်ရှင်ခြင်းလက္ခဏာတန့်ရှင်ခြင်းလက္ခဏာဖျားခင်နှစ်တက်တော်မူသောလက္ခဏာနှင့်ပြည့်စုံသောရစ်ကိုတင်တို့သည်ပူဇော်၍မိမိကိုယ်ခန္ဓာကိုဘုရားသခင်အားဆက်ကခြင်းဒီလိုတော့တင်တို့ပြုတ်အပ်တော်မူကိုပြုမိအကြောင်းဘုရားသခင်ဂရုဏာတော်ကိုထောက်ထား၍တင်တို့ကတိုက်တုံလို့ဆိုတယ်တင်တို့ဒီလောကီပုံစံကမဆောင်ကြနဲ့ကောင်းပြသောအရာနှစ်သက်ပွဲသောအရာစုံလင်သောအရာဒီဟုသောဘုရားသခင်အလိုတော်ရှိသောအရာသည်အဘယ်အရာဖြစ်ဒီကိုတင်နိုင်မည်အကြောင်းစိတ်နှလုံးကိုအသစ်ပြင်စေ၍ပုံတံပြောင်းလဲရင်တို့ရောက်ကြတော့တင်တို့ဒီကိုယ်ကိုထင်သည့်ဒီအတိုင်းချက်လို၍မထင်ပဲဘုရားသခင်သည်လူအသီးသီးတို့အားကြောင့်ကြည်ချင်းကိုဝေမျှသည်နှင့်အညီကိုယ်ကိုလျှောက်ပတ်စွာထင်ရမည်အကြောင်းငါခံရသောကျေးဇူးတော်ကိုထောက်၍တင်တို့ကိုရှိသည်ဗျာကိုငါပါထားတယ်ဘုရားသခင်အလိုတော်ကိုသိနိုင်ဖို့စိတ်နှလုံးအသစ်ပြင်စီတံတန်လဲပြောင်းလဲသွားရမယ်ဖះကမယူသေးရနေယူသေးသွားမယ်ဖះရဲ့မေတ္တာနိုင်ငံနှလုံးသားထဲမှာရှိပြီးတော့ဖះကဲ့သို့မေတ္တာပြည့်ဝလာမယ်ထိုကဲ့သို့သောစွတ်တောင်းခြင်းကိုကျွန်တော်စပြီးတော့ပြန်စပြုမယ်ဆိုရင်တကယ်ပါကျွန်တော်စွတ်တောင်းတာနေရာဖះရှိရောက်ပြီးတော့ရှင်းတော့မောက်တွင်နှစ်သက်ဖွယ်ချီးမွမ်းဖွယ်ရစ်ဖြစ်ပါလိမ့်မယ်ထိုကဲ့သို့ဖြစ်အောင်စွတ်တောင်းကြကုန်သောစွတ်တောင်းတွေကအသီးသီးမိမိရဲ့အသိတော်မှာ24နာရီစွတ်တောင်းတဲ့လူတွေအစာရှောင်စွတ်တောင်းတဲ့လူတွေအတီးတီးပေါ်မှာသူကောင်းကြီးမင်္ဂလာဘုရားခင်ကျွယ်ဝစွာတုံ့လောင်ပါစေ။ငါနာမဖြင့်သမုတ်တော်ငါလူတို့သည်ကိုကိုနှိမ်ချသဖြင့်ငါမျက်နာကိုရှာလျက်ဆုတောင်းပတ္ထနာပြု၍အာရမလန်းကိုလွှဲရှောင်ရင်ငါသည်ကောင်းကင်ဘုံ၌နားထောင်မည်။သူတို့အပြစ်ကိုဖြေ၍သူတို့ဘီကိုချမ်းသာပေးမည်။လောက်တောင်မှအားရှိလိုက်တဲ့ဂတိတော်လေကျမတို့ရဲ့ပြည်ကြီးကိုဘုရားသခင်ချမ်းသာပေးမယ်သို့တော်လေကျမတို့ဘက်ကနေဘုရားသခင်လိုချင်တဲ့အခြေအနေတစ်ခုကိုတော့ဖြည့်ဆည်းရမယ်အဲ့ဒါတော့ကိုတော်ရဲ့လူဖြစ်ရမယ်နှိမ်ချရမယ်မျက်နာတော်ရှာရမယ်အာဓမအမှုတွေလွှဲရှောင်ရမယ်ဆုတောင်းရမှာဖြစ်ပါတယ်ဒါကြောင့်ဘုရားသခင်အလိုတော်ရှိဆုံးသောအသက်တာအဘယ်ကဲ့သို့ဖြစ်ကလေးဆိုတာကိုလည်းကျမတို့ထပ်မံပြီးတော့ရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး4အငယ်9မှ10ခန်းကြီး3 18မှ22ကိုလည်းဖတ်ပါမယ်ချစ်သူတို့ငါတို့သည်အချင်းချင်းချစ်ကြကုန်အံ့အကြောင်းမူကားချစ်ချင်းမြတ်တာသည်ဘုရားသခင်နှင့်ဆက်ဆိုင်၏ချစ်တတ်သောသူမည်သည်ကဖျားသခင်ဖြစ်ပွားစေတော်မူသောသူဖြစ်၏ဖျားသခင်ကိုသိသောသူလည်းဖြစ်၏ချစ်ချင်းမရှိသောသူသည်ဖျားသခင်ကိုမသိအကြောင်းမူကားဖျားသခင်သည်ချစ်ချင်းမြတ်တာဖြစ်တော်မူ၏ချစ်သားတို့ငါတို့သည်စကားပြောကာမြအားဖြင့်သာမချစ်ပဲစိတ်ပါကိုရောက်ဧကံအမှန်ချစ်ကြကုန်အံ့ထို့သောချစ်လင်ကိုယ်တိုင်တမာတရားနှင့်ဆိုင်သည်ကိုကိုသိရ၍ဖျားသခင်ရှိတော်၌ကိုစိတ်နှလုံးကိုတက်တာစေကြလိမ့်မည်အကြောင်းမူကားကိုစိတ်နှလုံးသည်ကိုကိုအပြစ်တင်လေဖျားသခင်သည်ငါတို့၏စိတ်နှလုံးထက်သာ၍ကြီးမြတ်တော်မူသည်ဖြစ်၍အလုံးစုံတို့ကိုသိတော်မူသည်ကိုငါတို့သိကြ၏ချစ်သူတို့ကိုစိတ်နှလုံးသည်ကိုယ်ကိုအပြစ်မတင်ရင်ဖျားသခင်ရှိတော်၌ရဲရင်ရသောအခွင့်ရှိကြ၏
ငါတို့သည်ပြည့်ညတ်တော်တို့ကိုစောင့်ရှောက်၍နှစ်သက်တော်မူသောအကျင့်တို့ကိုကျင့်တော်ကြောင်းဆုတောင်းသမျှတို့ကိုဖျားသခင်ထံတော်မှရကြ၏ဖျားသခင်ရဲ့ပြည့်ညတ်တော်ကိုစောင့်ရှောက်တယ်ဖျားကနှစ်သက်တဲ့အကျင့်တွေကိုကျင့်တဲ့အခါမှာဆုတောင်းသမျှတို့ကိုရမယ်ဆုတောင်းကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောအဖဖျားပြည်တော်ကြီးချမ်းသာရာရဖို့ကိုတော်တတ်နိုင်နေဆိုတာကိုလည်းသားမီးတို့ယုံကြည်ကြပါတယ်နားလည်းသဘောပေါက်ကြပါတယ်ကိုတော်တောင်းဆိုသောအခြေအနေတွေဖြစ်ဖို့ရန်သားမီးတို့အားကူမတော်မူပါကိုတော်ရဲ့လူကိုတော်ရဲ့သားမီးဖြစ်တယ်ဆိုတဲ့အပေါ်မှာပဲအမြဲတမ်းယက်တည်စေပါပါကိုယ်တော်ဤသားမိများဖြစ်ကြသောကြောင့်ကိုတော်ကိုစိတ်နှလုံးအကျွေးမဲ့ဉာဏ်ရှိသမျှအစွမ်းတတ္တိရှိသမျှနှင့်ဦးစားပေးချစ်အပ်ငါလဲဖတ်ရှင်သောဝိညာဉ်တော်ဖျားကူမတော်မူပါကိုနှစ်ဆက်ဆိုင်သောညီကိုမောင်မတွေကိုရရဲ့မြတ်တာကိုခံယူဖို့လိုအပ်သောသူတို့ကိုလည်းမိမိကိုယ်ကိုချစ်တကယ်သို့ချစ်နိုင်ဖို့ရန်သရှင်သောဝိညာဉ်တော်ဖျားကူမတော်မူပါကိုတော်အလိုတော်ရှိသောအတ္တတာမှာနှိမ်ချခြင်းမျက်နာတော်ကိုရှာခြင်းအရမလန်းကိုလွှဲရှောင်ခြင်းအလိုတော်နှင့်အညီဆုတောင်းခြင်းကိုအမြဲတမ်းပြုကြသောကိုတော်ဤပါမီများဖြစ်စေတော်မူပါပါမီတို့သည်မကြာခဏဆိုသလိုကိုယ်တော်ရဲ့ရှိတော်မှောက်မှာရဲရင်စွာတော်၎င်းလူရှိမှာမထင်ရှားတော်လေဖျားသခင်ရှိမှာထင်ရှားနေတဲ့အပြစ်များကိုစိတ်အားဖြင့်နှုတ်အားဖြင့်ပြုမိတတ်ကြပါလေကိုတော်အပြစ်တို့ကိုခွင့်လွှတ်တော်မူပါသားသမီးတို့ကိုပြုပြင်တော်မူပါကိုယ်တော်ရှင်နှစ်သက်တော်အတ္တတာကိုတော်ပေးအပ်ထားသောပညာတော်တွေဓာတ်တွေကိုလိုက်နာနိုင်ကြသောသူတွေဖြစ်စေတော်မူပါအဖာကိုတော်ကိုဥထိတ်ထားသောအတ္တတာများဖြစ်စေတော်မူပါလူတိုင်းလူတိုင်းကိုကိုနှစ်အမြချစ်ပြီးတော့ကိုချင်းစာတတ်တော်သူတွေတန်ဖိုးထားတတ်တော်သူတွေမိမိတို့ကိုမိကိုအားထားနေရသောသူတို့ကိုလည်းတနာကရုဏာတက်သောသူတွေမိမိတို့ကိုယ်ကိုခုခံကာကွယ်နိုင်စွာမရှိသောသူတို့အတွက်လည်းယက်တီပေး၍သူတို့အတွက်စကားပြောပေးသောသူသူတို့ဘက်မှမမမမတ်ယက်တီပေးသောသူသူတို့ရဲ့လိုအပ်ချက်တို့ကိုဖြည့်ဆည်းပေးသောကိုရောရဲ့သားမိများဖြစ်စေတော်မူပါလောကဤအလင်းလောကဤစားများအဖြစ်သားမီးတို့အားကိုတော်ရွေးကောက်ထားတော်မူသောကြောင့်ထိုကဲ့သို့အသက်ရှင်နိုင်ဖို့ရန်လဲကိုရောထာမအစဉ်ခွန်အားယူတတ်တော်သူများဖြစ်စေပါကိုရောရဲ့မြတ်တာရောကိုရောရဲ့ကောင်းမြတ်ခြင်းကိုရောရဲ့နူးညံ့သိမ်မွေ့နှိမ်ချခြင်းနဲ့သားမီးတို့ကိုအစဉ်ပြည့်စုံစေ၍ကိုရောဘုန်းတော်ကိုထင်ရှားသောအတ္တတာအတ္တတာအားဖြင့်တော်၎င်းနှုတ်အားဖြင့်တော်၎င်းအလင်းကိုဆောင်ကြသောသူတွေပေးကြသောသူတွေဖြစ်တဲ့အထိကိုရောဤသားမီးတို့အားမိသည့်ဂိုင်းကနာမှာရှိသည်ဖြစ်စေမိသည့်လူမျိုးဖြစ်သည်ဖြစ်စေအသွေးရောင်အသားရောင်ဘယ်အရာမှခွဲခြားခြင်းမရှိအဆင့်တန်းခွဲခြားခြင်းမရှိကြာမှခွဲခြားခြင်းမရှိဘဲနဲ့တညီတညွတည်သောနှလုံးသားနဲ့ကိုရောကိုကိုးကွယ်ကြသောသားမီးတွေဖြစ်စေပါထိုကဲ့သို့အသက်ရှင်တဲ့အခါမှာတောင်းမမြသောဆုတို့ကိုပေးမယ်ဆိုတဲ့အတိုင်းပဲယနေ့သားမီးတို့ရဲ့တောင်းလျှောက်ခြင်းသည်လည်းပြည်တော်ကြီးချမ်းသာရာရဖို့ကောင်းကြီးဖြစ်စေပါမည်အကြောင်းသခင်ယေရှုဖျား၏နာမတော်၌အသက်တာအသီးသီးတို့ကိုပြန်လည်ဆက်ကပ်အနံ့ကြပါ၏အာမင်အခုချိန်မှာသ
30တခုမြောက်သောစာလံကိုအခြေခံပြီးတော့ကျမတို့ပြည်သူပြည်သားတွေအတွက်ဆူတောင်းမှာဖြစ်တယ်။ကျမတို့အတွက်လည်းကျမတို့ဆူတောင်းမယ်။အငယ်ဆုံးသောသူတွေအတွက်ဝမ်းနည်းကြေကွဲနေတဲ့သူတွေအတွက်ဆူတောင်းမယ်။ဒီ30တခုမြောက်သောစာလံဟာဆိုရင်ငိုကြွေးမြည်တမ်းခြင်းနဲ့ချီးမွမ်းခြင်းစာလံဖြစ်တယ်လို့နားလေရတယ်ဒါဝိမင်းကြီးသည်မိမိရဲ့ရန်သူတွေရဲ့တိုက်ခိုက်ချင်းခံရတဲ့အခါမှာအထူးသဖြင့်ရန်သူလို့ပြောတဲ့အခါမှာသူ့ရဲ့သားတော်အဘရှလုံရဲ့လိုက်လံလှုပ်ကြံတတ်ဖြတ်ချင်းကိုခံရတော့ကြယူဒတော်တွေထဲမှာထွက်ပြေးတိမ်းရှောင်နေတဲ့အခါမှာသူ့ရဲ့ငိုကြွေးမြည်တမ်းနဲ့ဆုတောင်းခြင်းအဲ့ဒီငိုကြွေးမြည်တမ်းခြင်းအပြင်ချီးမွမ်းခြင်းလည်းဖြစ်ပါလေ။ဒါကြောင့်ဒီနေ့ဒုက္ခအဝဝခံစားနေရတဲ့ပြည်သူတွေအတွေ့ဒီ30တခုမြောက်သောစာလံကိုဖတ်ပြီးတော့ဆုတောင်းသွားမှာဖြစ်ပါလေ။အဲ့ဒီ30တခုမြောက်သောစာလံကိုအခြေခံပြီးတော့ဆုတောင်းကြပါစို့။အိုထာဝရဖျားကိုတော်ကိုအကျွန်ုပ်တို့မြမပြည်သူပြည်သားများခိုလှုံပါ၏ကိုတော်ကိုခိုလှုံအပ်ငါနားမလဲတော်မတတ်စွမ်းတော်ခိုလှုံခြင်းကဆန္ဒမရှိတော်သူအပေါင်းတို့အတွေ့လဲအကျွန်ုပ်တို့သည်သူတို့ကိုရှေ့တော်ပေါက်တို့ခေါ်လာပြီးတော့ခိုလှုံရက်ဆုတောင်းကြပါ၏ကျွန်ုပ်တို့ပြည်သူပြည်သားအပေါင်းတို့အားရှက်ကြောက်ခြင်းနှင့်အစဉ်ကင်းလွတ်ပါစေသောတရားတော်နှင့်အညီအကျွန်ုပ်တို့မြမပြည်သူပြည်သားအပေါင်းတို့ကိုကယ်နှုတ်တော်မူပါအကျွန်ုပ်တို့ဘက်သို့နားတော်ကိုလှည့်၍အလင်းအမြန်ကယ်နှုတ်တော်မူပါကိုတော်သည်အကျွန်ုပ်တို့မြမပြည်သူပြည်သားတို့၌ခိုင်ခန့်သောကြောင့်အကျွန်ုပ်တို့လုံချုံရာရဲတိုက်ဖြစ်တော်မူပါ၏အကယ်စင်စစ်အကျွန်ုပ်တို့၏အကြောင်းအကျွန်ုပ်တို့၏ရဲတိုက်ကကိုတော်ပေသည်နာမတော်အဖို့အလိုငါအကျွန်ုပ်တို့ပြည်သူပြည်သားတို့ကိုလမ်းပြ၍သွန်သင်ပဲ့ပြင်တော်မူပါကိုတော်သည်အကျွန်ုပ်တို့မြမပြည်သူပြည်သားအပေါင်းတို့၏ခိုလုံရာဖြစ်တော်မူ၏ထို့ကြောင့်ကိုတော်ကိုကျွန်ုပ်တို့သည်ကွက်ထားသောကြော့တွင်ထဲကကယ်နှုတ်တော်မူပါမည်အကြောင်းဆုတောင်းကြပါသည်သစ္စာဆောင်တော်မူသောဘုရားသခင်ထာဝရဘုရားကိုတော်သည်အကျွန်ုပ်တို့ပြည်သူပြည်သားတို့ကိုရွေးနှုတ်တော်မူသည်ဖြစ်၍အကျွန်ုပ်တို့၏ဝိညာဉ်ကိုကိုတော်လက်၌အပ်ပါ၏မူတာအနတ္တကိုစီးကပ်သောသူတို့ကိုအကျွန်ုပ်တို့သည်မုန်း၍ထာဝရဘုရားကိုခိုလုံကြပါ၏ဂယုနာတော်ကြောင့်ဝမ်းသာရွှင်လန်းခြင်းရှိကြပါလိမ့်မည်ကိုတော်သည်ပြည်သူပြည်သားအပေါင်းတို့၏ဆင်းရဲခြင်းကိုကြည့်ရှု၍အကျွန်ုပ်တို့၏ဝိညာဉ်တွေ့သောအမှုကိုသိမှတ်တော်မူပါအကျွန်ုပ်တို့ကိုရန်သူလက်သို့မအပ်ဘဲကျေဝန်းသောအရာ၌နေရာချတော်မူပါအိုထာဝရဘုရားအကျွန်ုပ်တို့မြမပြည်သူပြည်သားတို့အပေါ်မှာကြီးမားလေးလံသောအမှုရောက်ပါပြီထို့ကြောင့်အကျွန်ုပ်တို့ကိုတနာတော်မူပါပူပန်ခြင်းအဖြစ်အကျွန်ုပ်တို့၏မျက်စိစိတ်နှလုံးဝမ်းတို့သည်ပြတ်ကြပါပြီအကျွန်ုပ်တို့သည်ပူပန်ခြင်းရှိ၍အသက်ကာလကိုလွန်စေရပါ၏နေ့စဉ်နေ့စဉ်အတိုင်းကြီးတွားလျက်နေရပါ၏ကိုအဖြစ်ကြောင့်အကျွန်ုပ်တို့သည်အာရုံ၍ရန်သူများသောကြောင့်အကျွန်ုပ်တို့သည်ဆွေးမြေ့ကြပါ၏အကျွန်ုပ်တို့၏အယိုးတို့သည်ဆွေးမြေ့ကြပါ၏အိမ်နီးချင်းတို့သည်အကျွန်ုပ်တို့ကိုအထူးသဖြင့်ကဲ့ရဲ့ကြပါ၏အကျွမ်းဝင်သောသူများတို့သည်လည်းယွံကြပါ၏အိမ်ပြင်မှအကျွန်ုပ်တို့ကိုတွေ့မြင်သောသူတို့သည်ရှောင်၍ပြေးကြပါ၏မအောင်မေ့သောအသေးကောင်ကဲ့သို့အကျွန်ုပ်တို့ကိုမေလျော်ကြပါ၏။အိုးချမ်းကဲ့သို့အကျွန်ုပ်တို့ဖြစ်ပါ၏။လူများကဲ့ရဲ့ပြည့်တင်ခြင်းကိုကြားရပါ၏။မ
ပဝန်းကျင်အရက်တို့၌ကြောက်မဲ့ဖွယ်သောအကြောင်းရှိပါ၏လူများတို့သည်အချင်းချင်းသင်းဖွဲ့ရက်အကျွန်ုပ်တို့၏အသက်ကိုတတ်မြင်အကြောင်းကြံစီကြပါ၏တို့တော်လေသာရဖျားကိုတော်ကိုအကျွန်ုပ်တို့ပြည်သူပြည်သားတို့ကိုးစားကြပါ၏ကိုတော်သည်အကျွန်ုပ်တို့၏ဖျားခင်ဖြစ်တော်မူသည်ဟုအကျွန်ုပ်တို့ရှောက်ဆိုပါ၏အကျွန်ုပ်တို့၌ဖြစ်လေသမျှသောအမှုရာတို့ကိုကိုတော်စီရင်ပိုင်တော်မူ၏ယံသူတို့နှင့်ခင်းစေတတ်သောသူတို့၏လက်မှအကျွန်ုပ်တို့ပြည်သူပြည်သားအပေါင်းတို့ကိုကယ်နှုတ်တော်မူပါမျက်နာတို့၏အလင်းကိုကိုတော်၏ကြိုအပေါင်းတို့ပေါ်၌ထွန်းလင်းစေတော်မူပါဂိယုနာတို့ကြောင့်အကျွန်ုပ်တို့ကိုကယ်တင်တော်မူပါအိုးသာရဖျားအကျွန်ုပ်တို့သည်ကိုတော်ကိုဆုတောင်းပတနာပြုပါသည်ဖြစ်၍ရှက်ကြောက်ခြင်းမရှိပါစေနှင့်လူဆိုးတို့မူကားအရှက်ကွဲလျက်မရဏနိုင်ငံ၌တိတ်ဆိတ်စွာနေကြပါစေသောမာနထောင်လွှားခြင်းမထီမဲ့မြင်ပြုခြင်းနှင့်တကားဖြောင့်မတ်သောသူတို့တစ်ဖက်၌စော်ကားသောစကားကိုပြော၍မူတာ၌ကျင်လေသောနှုတ်တို့သည်တိတ်ဆိတ်စွာနေရကြပါစေသောကိုယ်တော်ကိုကြောက်ရွံ့သောသူတို့အဖို့တူထားတော်မူ၍လူသားတို့ရှေ့မှာကိုတော်ကိုခိုလုံသောသူတို့အဖို့ပြုပြင်တော်မူသောစုကျေးစုတော်သည်အလွန်ကြီးလာပါ၏လူတို့၌ပြုတတ်သောပရိယေနှင့်ကင်းလွတ်စေခြင်းကကျိန်းဝတ်တော်မူရာအတွင်အရ၌အကျွန်ုပ်တို့ကိုခွတ်ထားတော်မူပါရန်တွေ့ခြင်းအတန်ကိုကွယ်ကာလျက်တဲတော်တွင်အကျွန်ုပ်တို့ပြည်သူပြည်သားတို့ကိုစောင့်မတော်မူပါ။ထာရဖျား၌မင်္ဂလာဖြစ်စေသတည်း။အကြောင်းမူကားခိုင်ခန့်သောမြို့၌အံ့ဖွယ်သောမြစ်တာဂယုနာတော်တို့ကိုအကျွန်ုပ်တို့အားထင်ရှားစွာပြတော်မူပြီ။အကျွန်ုပ်တို့သည်ကိုတော်ဤမျက်နာကွယ်ရာ၌ဆုံးရှုံးပါပြီဟုအကျွန်ုပ်တို့တုံ့လှုပ်လျက်ဆိုမိတော်လေ။ကိုတော်ကိုအော်ဟစ်တော်အခါအကျွန်ုပ်တို့ပြုသောစကားသံကိုကိုရောနားထောင်တော်မူသည်ထာဝရဘုရား၏တန်ရှင်းသူအပေါင်းတို့ထာဝရဘုရားကိုချစ်ကြလောထာဝရဘုရားသည်တစ္ဆာရှိသောသူတို့ကိုစောင့်မတော်မူ၏မာနထောင်လွှားသောသူတို့ကိုကအပြစ်များစွာဆက်ပေးတော်မူသည်ထာဝရဘုရားကိုကိုးစားသောသူအပေါင်းတို့အာယူ၍ရဲရင်သောစိတ်နှလုံးရှိကြလောအာမင်ဟာလေလုယာဖျားခင်ယေရှုတင်ပါတယ်ဝမ်းနေချေကွယ်တုံလှုပ်နေကြတော့ပူဆွေးတော်ကားရောက်နေကြတော့ဆာလောင်မွတ်သိမ့်နေတော့အနာရောဂါဆွေးနေတော့ပြည်သူပြည်သားအပေါင်းသူကိုကိုတော့အကြည့်ရှုကြပါပြည်သူပြည်သားတို့တရားမှငြိမ်သက်ခြင်းမရှိပါဘူးကိုတော့ကိုယ်တော်အားဖြင့်သာလျှင်ငြိမ်သက်ခြင်းနဲ့လုံခြုံမှုကိုခံစားရမှာဖြစ်သောကြောင့်ယနေ့ပြည်သူပြည်သားပေါင်းတို့အတွက်လှပေါင်းများစွာတောင်းခဲ့သမျှတို့ကိုလည်းကိုတော်သည်ကြားတော်မူ၍ကိုတော်ရဲ့အချိန်ကာလမှာအောက်ဝေးရာလွတ်မြောက်ခြင်းနဲ့ငြိမ်သက်ခြင်းကိုခံစားရပြီဖြစ်သောကြောင့်သခင်ယေရှုဖျား၏နာမတော်၌ဂျေစုတင်ရဲ့ချီးမွမ်းကြပါ၏အာမင်နောက်ဆုံးတစ်ချက်အနေနဲ့ကျမတို့ဆုတောင်းဖို့ကတော့ရှမတဲခရစ်ဝင်အခန်းကြီး9:35နေပြီးတော့38ကိုဖတ်ပါမယ်ယေရှုသည်တရားစရတို့၌ဆုံးမဩဝါဒပေးလျက်နိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုဟောလျက်လူများခံရသောအနာရောဂါအမျိုးမျိုးတို့ကိုငြိမ်းစေလျက်မြို့ရွာရှိသမျှတို့ကိုဒေသစာရီလှဲ့လေတော်မူ၏လူအစုအဝေးတို့ကိုမြင်တော်မူလျှင်တနာခြင်းစိတ်ရှိတော်မူ၏အကြောင်းမူကားထိုသူတို့သည်ပင်ပန်းသည်ဖြစ်၍ထိမ့်သူမရှိဘဲပြစ်ထားသောတိုးကဲ့သို့ဖြစ်ကြ၏ထိုအခါကိုရောကစဘာရိတ်ဆရာများစွာရှိ၏ရိတ်သောသူတို့သည်နေကြ၏ထိုကြောင့်လှုပ်ဆောင်သောသူတို့ကိုစဘာရိတ်စေခြင်းငှာစီလွတ်တော်မူမည်အကြောင်းစဘာရှင်ကိုဆုတောင်းကြလောဟုတပည့်တော်တို့အား
မိန်တော်မူ၏ဆုတောင်းကြပါစို့။ကောင်းကင်ဘုံ၌ရှိတော်မူသောအဖာယနေ့အမိမြမာပြည်ရဲ့ဝိညာဉ်စဘာခင်ကြီးသည်ဝိမေရဲ့ရှိပါတယ်။လှုပ်ဆောင်သူများစွာလိုအပ်နေပါတယ်။ဒါကြောင့်ကိုရရှင်ချစ်သောဝိညာဉ်များကိုရနှစ်ပြန်လေ၍ဆက်ဆံနိုင်ဖို့မိသားဖွဲ့နိုင်ဖို့ကိုရစီကိုပြန်လဲရောက်ရှိဖို့ရန်လှုပ်ဆောင်မဲ့သူဧဝံဂေလိတရားတော်ကိုနှုတ်နဲ့ဝေငှမဲ့သူအငယ်ဆုံးသောသူတွေကိုမြတ်တာပြမဲ့သူကွယ်ကာစောင့်ရှောက်မဲ့သူများစွာတို့ကိုစေလွှတ်တော်မူပါတည်စကားနဲ့အတူလက်တွေ့အသက်ရှင်ခြင်းအားဖြင့်ပြောင်းဆုံးသောဝိညာဉ်များစွာကိုရောရဲ့နိုင်ငံတော်ထဲသို့နှင်းညံ့မပြတ်ရောက်ရှိစေတော်မူပါ။နီလာမျိုးစုံနဲ့ကိုရောရဲ့မြေတားတော်အဖြစ်လွတ်ခြင်းကိုဝင်ငှနေတော်သူတသက်ခံနေတော်သူနေရာတကာမှာတွားရောက်ဟောပြောနေတဲ့သူတွေအချို့တို့ဒီလည်းပဲလေလိုင်းကနေရေဒီယိုအားဖြင့်တော်လကောင်းဒီsocial media ကနေတော့၎င်းနီလာမျိုးမျိုးဤပညာများစွာနဲ့ဝေငှလျက်ရှိနေကြတယ်ဤသို့သောတာသမီများစွာအတွက်ကျေးဇူးတင်တယ်သူတို့ဘက်ကနေကိုရရဲ့ဝိညာဉ်တော်တက်တည်ခံခြင်းအဖြစ်စာတန်ရဲ့မှောင်မိုက်နိုင်ငံထဲကနေပြီးတော့ချုံနှောင်ချင်းခံရတဲ့ဝိညာဉ်များစွာတို့သည်ကိုရအဖြစ်လွတ်မြောက်မှုကိုရရှိပြီးတော့ကိုရရဲ့အလေးနိုင်ငံတော်ထဲသူရောက်မီအကြောင်းအဖဖျားအနိုင်ထက်သွေးဆောင်တော်မူပါကိုရဖျားလုံဆောင်တော်သူတွေလိုအပ်နေသောဝေစာများအသုံးပြုမဲ့ပစ္စည်းကရိယာတစားပလာများတို့ကိုလည်းဆက်လက်ပြင်ဆင်ပေးတော်မူပါပါဖျားရှင်ခုချိန်မှာတိုင်းပြည်ကြီးသည်ဒုက္ခဆင်းရဲမျိုးစုံကိုခံစားနေရသောကြောင့်ခံစားနေရသောပြည်သူတွေအတွေ့ရက်တီပြီးတော့ပြည်တွင်းပြည်ပကနေကုညီမဆာနေတဲ့သူတွေပေးလှနေကြသောသူတွေစုတောင်းပေးနေကြသောသူတွေအုပ်ချုပ်ရေးကဏ္ဍကပြင်ဆင်နေသောသူတွေကာကွယ်ရေးကဏ္ဍကနေဆောင်ရွက်နေကြသောသူတွေကိုရရှင်ကောင်းချီးပေးတော်မူပါသူတို့ကိုကွယ်ကာတော်မူပါမကောင်းသောအမှုရာနှင့်ကင်းလွတ်စေတော်မူပါမိမိတို့ချစ်ချင်းမြတ်တာစေနာရှိတဲ့အတိုင်းပဲအစွမ်းကုန်ထိရောက်စွာဆောင်ရွက်နိုင်ပါမည်အကြောင်းနှင့်ဤပြည်တော်ကြီးမှာကိုရောရဲ့မားဆာခြင်းတကောတော်အားဖြင့်ပြိုပြက်ရာတွေကိုပြန်လည်ထူထောင်နိုင်ပြီးတော့ကမ္ဘာအလယ်မှာချီးမွမ်းစရာနိုင်ငံတစ်ခုဖြစ်တဲ့အထိကောင်းချီးပေးပါမည်အကြောင်းလဲလက်တော်ထဲသို့အနံပါတယ်ဒီပြည်တော်ကြီးကိုကိုချင်းတက်ချင်းဖြက်စီးချင်းကလှဲ့ပြားနေသောလှုပ်ဆောင်နေသောမာနရဲ့အမှုအရာပရိယေတို့ကိုလည်းသခင်ဖျားကိုရော်တိုင်းစီတားတော်မူပါဖယ်ရှားတော်မူပါမာနရဲ့အကြံတွေမာနလွှမ်းမိုးခြင်းခံသောသူတို့ရဲ့ပရိယေတွေဤပညာတွေအထောက်အမတွေမှန်သမျှတို့ကိုလည်းကိုရော်ဖယ်ရှားတော်မူပါကိုရော်အားဖြင့်သာလျှင်မျော်လင့်ခြင်းကိုပြန်လည်ရရှိမှာဖြစ်ပါတယ်ဒီနိုင်ငံကြီးသည်ကိုရော့ကိုလိုအပ်ပါတယ်ကိုရော့ကိုလိုအပ်ကြောင်းကိုလည်းသိဖို့ရန်ညံမျက်စိတို့ကိုလည်းဖွင့်ပေးတော်မူပါကိုရော့ဤသားကြီးများစွာတို့သည်လည်းဤအချိန်မှာမိမိတို့ကိုပေးထားတဲ့စုကျေးဇူးစွာရည်တတ်တည်တွေနဲ့အစွမ်းကုန်ပါဝင်ဆက်ကပ်ကြသောသူတွေဖြစ်စေတော်မူပါငယ်ဆုံးသောသူအပေါင်းတို့ကိုကြည်ရှု၍ကဲတင်တော်မူပါမည်အကြောင်းဤပြည်တော်ကြီးကိုချမ်းသာပေးပါမည်အကြောင်းကိုရော်ရဲ့စကားတော်ကိုနားထောင်၍အသက်ရှင်တဲ့အခါမှာတောင်းသမျှတို့ကိုပေးမည်ဟူသောဂရုတော်အတွက်ဂျေဇုတင်ရဲ့အလိုတော်ကိုအစင်လိုက်နာနိုင်ကြသောကိုရော်ဤသားနှင့်အတီးတီးဖြစ်ရပါမည်အကြောင်းယုံကြည်သူတိုင်းကိုဆက်လက်ပြုပြင်တော်မူပါယံဘုန်းတော်နာမတော်အတွက်အသက်ရှင်စေတော်မူပါယံသခင်ယေရှုခရစ်တော်ဖျား၏မဟာနာမတော်မြတ်၌စုတောင်းပတနာပြုကြပါ၏ဖဖျာအာမင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့၏ဖကိုရောဤနာမတော်အား
ယူသည်လေးမြတ်ချင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံကဲ့သို့မြေကြီးပေါ်မှာပြည့်စုံပါစေသောအသက်မွေးလောက်သောအစာကိုအကျွန်ုပ်တို့အားယနေ့ပေးသနာတော်မူပါသူတစ်ပါးသည်အကျွန်ုပ်တို့ကိုပြစ်မှားသောအပြစ်များကိုအကျွန်ုပ်တို့သည်လွတ်တကယ်သို့အကျွန်ုပ်တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရာသို့မလိုက်မပါစေဘဲမကောင်းသောအမှုရာမှလည်းကယ်နှုတ်တော်မူပါအစိုးပိုင်သောအခွင့်နှင့်ဘုံတကောအာနုဘော်တော်သည်ကဘာဆက်ဆက်ကိုရော၌ရှိပါ၏အာမင်ယနေ့ညာအတူတကားစုပေါင်းစုတောင်းခြင်းကိုကျမတို့တစ်ချက်အမှတ်317ဖြစ်တယ်မြေကြီးပေါ်မှာဒုက္ခဆင်းရဲရောက်တော့ခါကောင်းကြီးရေအတွက်ကျူးဖြစ်ပါလေဒုက္ခဆင်းရဲတဲမှာကောင်းကြီးမင်္ဂလာရေအတွက်ဖို့ခက်ပါတယ်သို့တော်လည်းကျမတို့ကြိုးစားပြီးတော့စဉ်းစားပြီးတော့ကျမတို့ရေအတွက်ကြပါစို့ဘုရားသခင်ကအရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြလို့လို့မိန့်ပါတယ်မျက်ရည်နဲ့ကြေကွဲခြင်းနဲ့လည်းကျမတို့ဒီသချင်းအဖြစ်ခွန်အားယူပြီးတော့အစဉ်ကျေးဇူးတော်ကိုချီးမွမ်းနိုင်ဖို့ရန်ပြင်ဆင်ကြပါစို့ညီကြီးပေါ်မှာဒုက္ခစီးရောက်တော့ကညော်ရင်ချင်းကစိတ်ဖြစ်ခြင်းကိုခံရလေစာရကောင်းကြီးမင်္ဂလာရှိတဲ့ပါပြုတော်မူသောယေရှုတော်အောနေမိကောင်းကြီးတစ်ခုနောက်တစ်ခုရေတွေပြုတော်မူသောယေရှုတော်ရေတွေကောင်းကြီးရေတွေတစ်ခုနောက်တစ်ခုပြုတော်မူသောယေရှုတော်အောจาวนทุกข์โกเตนิทะยาตะนาตินทะยาโดเลวะกะใจลีตะนากันสายากองจีมิงะลาเยเตปายอมมาจิกินทิชิงโกเตนซูเลนีกองจีตะคูนาวตะคูเยเตတော်မူသောယေရှုတော်ရေတွေကောင်းချီးရေတွေတစ်ခုနောက်တစ်ခုပြုတော်မူသောယေရှုတော်အောလေးမိကောင်းစားတော်သူများကိုသင်သည်မြင်တော်ကဘုရောချတော်ဂရီတော်ကိုအောင်မေပါစာရကောင်းကြီးမင်္ဂလာရေးတဲ့ပါစီစိမ့်ဖြင့်ကောင်းမြင့်ချမ်းသာမဝေနိုင်မှာကောင်းကြီးတစ်ခုနောက်တစ်ခုရေးတဲ့ပြုတော်မူသောယေရှုတော်ရေးတဲ့ကောင်းကြီးရေးတဲ့တစ်ခုနောက်တစ်ခုပြုတော်မူသောယေရှုတော်အောင်ဒုက္ခမျိုးမျိုးကိုခံရတော့ခါစိတ်ဝတ်ပြန်ရကိုတော့ကိုသာအာကိုပါခံစားရကောင်းကြီးမင်္ဂလာရှိတဲ့ပါနှံဆုံးတိုင်အောင်တင်းကိုဆောင်မပူဆောင်မီကောင်းကြီးတစ်ခုနောက်တစ်ခုရေးတဲ့တော်မူသောယေရှုတော်ရေတွေကောင်းကြီးရေတွေတစ်ခုနောက်တစ်ခုပြုတော်မူသောယေရှုတော်အောလေကောင်းကင်ဘုံနဲ့ရှိတော်မူသောဖတ်မြတ်စွာသောဘုရားသခင်ကိုတော်ကိုယူတည်လင်းပြခြင်းရှိလေခရစ်ယာန်နိုင်ငံတို့သည်ကျွန်တော်မလုံသာထဲ၌တည်ထောင်လက်ပြန့်ပွားပြီးအမြဲတမ်းနိုင်ငံကြီးသည်ကျွန်တော်မိသားစုကျွန်တော်ဆွေမျိုးကျွန်တော်ရဝန်းကျင်ကျွန်တော်အသင်းတော်ကျွန်မြန်မာနိုင်ငံကြီးနဲ့ကမ္ဘာကြီးကိုပြန့်နှံ့တည်တည်အောင်ကျွန်တော်တို့ကိုယ်တော်ကောင်းကြီးပေးတော်မူပါထို့ပြင်ကိုရှင်အလိုတော်သည်ကောင်းကြီးဘုရားပြည့်စုံသောမြန်မာနိုင်ငံကြီးမှာပြည့်စုံဖို့ရန်လဲကျွန်တော်တို့သည်ဆူဒေါင်းနဲ့ခါတိုင်းမှာ
ကရှင်အလိုတော်ကိုဆောင်ရွက်ဆုတောင်းခြင်းအဖြစ်အမိမြန်မာနိုင်ငံကြီးသည်ကိုရောကိုတိကျွမ်းတဲ့ယုံကြည်တဲ့နိုင်ငံကြီးဖြစ်လာတည်တယ်အောင်မင်္ဂလာဖြစ်ဖို့ရန်ထရဖျားသည်ကျွန်တို့ကိုကောင်းကြီးပေး၍ဆောင်မကြည့်ရှိပါစေတော့အမိမြန်မာနိုင်ငံသူနိုင်ငံသားအသီးသီးပေါ်မှာကိုရောရဲ့ရှင်မြန်သာအလင်းတော်ကိုဆုလက်သူတို့အားဂရုဏာကျေးဇူးပြုတော်မူပါစေတော့အမိမြန်မာနိုင်ငံသူနိုင်ငံသားအသီးသီးကိုကိုယ်ကချမ်းသာခြင်းစိတ်လုံးချမ်းသာခြင်းဝိညာဉ်ကယ်တင်ခြင်းယေရှုကိုကြွယ်ဝစွာသုံးလုံးချပေးပါစေတော့ခမည်းတော်ဖခင်ရဲ့မြတ်တာတော်ဒါတော်ယေရှုခရစ်တော်ရဲ့ယေရှုတော်နှင့်တန်ရှင်သောဝိညာဉ်တော်ဖခင်ရဲ့မိသားဖို့ခြင်းယေရှုအပေါင်းတို့သည်အမိမြန်မာနိုင်ငံကြီးချမ်းသာရမည်အကြောင်းအမိမြန်မာနိုင်ငံကြီးဘုရားကတိအလိုတော်ပြည့်စုံစေပါ၏အကြောင်းဆုတောင်းကြကုန်သောသာသမီအသေးသေးဒီပုံမှာယခုမှစ၍ကာလရှင်မြေတက်ရောက်တည်ရှိဒီနေပါစေတည်းအာမင်